ပြည်ထောင်စုနယ်မြေနေပြည်တော်ဇေယျသီရိမြို့နယ်ရှိအစဲထုတ်ပြောင်းစိုက်ပျိုးသည့်တောင်သူများရောင်းချခြင်းတွင်ဈေးကောင်းရရှိရန်မျှော်လင့်လျက်ရှိပါသည်။ဇေယျသီရိမြို့နယ်ရေစင်းကျေးရွာအုပ်စုရွှေရင်ကုန်းကျေးရွာမှတောင်သူဦးတန်းလွင်ဟာအစဲထုတ်ပြောင်းကိုနှစ်ဧကကွဲစိုက်ပျိုးထားရှိပြီးစိုက်ပျိုးမှုကုန်ကျစရိတ်နှင့်ရောင်းချခြင်းတွင်ဈေးကောင်းရရှိရန်မျှော်လင့်နေကြောင်းကိုယခုလိုပြောပြထားပါသည်။ကျွန်တော်နာမည်ဦးစောင်ဖြစ်ပါသည်။ကျွန်တော်ကတော့ဇေယျသီရိမြို့နယ်ရွှေရုံးကျေးရွာမှာနေထိုင်နေဖြစ်ပါတယ်။ကျွန်တော်ကတော့လက်ရှိအခုပေါ့လေကျွန်တော်အခုစိုက်ထားတာကကျွန်တော်ပြောင်းနှိကခွဲစိုက်ထားပါတယ်။နောက်ပြီးတော့ကျွန်တော်ဝါကျွန်တော်နှိကခွဲစိုက်ထားပါတယ်။ဒါပေမဲ့ဒီနေ့မှာတော့အခုယာသီလေးကတော့အခုမှမိုးလေးမှန်လာတဲ့အတွက်ကြောင့်တိနာလေးတဲ့အခုတော့မဆိုးပါဘူးပေါ့နော်။အပင်နဲ့နည်းနည်းဖြစ်ထွန်းလာပါတယ်။မိုးမခေါင်ရင်တော့အဆင်ပြေမှာပါ။ဒီကျွန်တော်တို့ပြောင်းဆိုရင်ကျွန်တော်အရင်ရခိုင်နှစ်တွေကတော့ကျွန်တော်တို့တရင်းကို1800တော့ကျွန်တော်တို့ရောင်းရပါတယ်။ရောင်းရတော့ဒီနေ့မှာတော့ကျွန်တော်တို့ဘယ်ဈေးဖြစ်မလဲတော့ကျွန်တော်တို့တိကျတော့မသိသေးပါဘူး။ဒါပေမဲ့ဈေးများအပြင်ပေါ့ကျွန်တော်တို့2000-3000လောက်ဖြစ်မယ်ဆိုရင်တော့ကျွန်တော်တို့တောင်းဆိုနေတယ်မဆိုးပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနေ့မှာလည်းရာသီအခေါင်းတရားရေးတင်ပြရတာရှိပါတယ်။ရေးလိုက်ပြရပါတယ်။မျိုးစာကျွေးရပါတယ်။နောက်ဈေးစားရည်လည်းကျွန်တော်ကလည်းပို့ကုန်သွားပါတယ်။အဲ့တော့ကြောင့်ကျွန်တော်ကလည်းဒီဈေးလုံးလေးကိုလည်းပေါ့နော်အဲ့လောက်ဒီဖြစ်သွားရင်ကျွန်တော်တောင်းဆိုနေတဲ့ဘာဖြစ်ပေါ့အမြတ်မကြံတော့မှအရင်မဆုံးပါဘူးပေါ့နော်ကျွန်တော်တို့ကအဲ့လောက်ပါပဲတိတ်အမြတ်ကြီးလည်းမဖြစ်နိုင်ပါဘူးဒီပြောင်းကတော့ကျွန်တော်တို့အခုဒီမျိုးကကျွန်တော်တို့အခုဆိုရင်ဒီအရင်တော့ဆိုကျွန်တော်တေကောက်တစ်ထုပ်နှုတ်ပါလေအခုဆိုရင်တစ်ထုပ်ကိုကျွန်တော်တို့9000-2000ရှိပါတယ်ခေါင်းတော့ရှိတော့ကျွန်တော်အရင်တော့တစ်ထုပ်ကိုတေကရပါတယ်အခုဒီနှစ်မှာကျွန်တော်ပြောင်းမျိုးစေ့တွေရတယ်ဘယ်လိုလဲခေါ်မလဲဆိုတော့အစီကြီးတာတယ်။နောက်ကျွန်တော်တို့အစီကြီးရတဲ့ကြောင့်ကျွန်တော်ဆက်ရတဲ့နေရာမှာကြတော့ခီးမပြောက်ဘူးပေါ့လေနော်။ဘာလို့အစီသီးတော့အစီများတယ်အပင်များတယ်။အစီကြီးရတဲ့ကြောင့်ကျွန်တော်တို့ကဥမာတဧကကိုကျွန်တော်တို့ကတထုပ်ခွဲလောက်တိဖြစ်သွားတယ်။ဘာလို့ဆိုအရင်တော့မျိုးဆိုရင်ကျွန်တော်တို့ကတေကတထုပ်လောက်တယ်။အခုကတော့တေကကိုတထုပ်ခွဲမှလောက်ပါတယ်။တော်ရောအဲ့အတွက်ပေါ့လေကျွန်တော်ကိုရစီတယ်ပုံများတာလေပေါ့နော်ဒီနောက်တစ်ချက်ကလည်းအခုဆိုရင်ဒါယာစီကလည်းဟိုဖြစ်တဲ့တကြောင်မိုးကလည်းနည်းနည်းတိတ်ပြီးမရောတဲ့တကြောင်ရေတင်ရတာရှိပါတယ်ရေသွင်းရတာရှိပါတယ်အခုကျွန်တော်တို့ပြောအခုဒီထွန်းရက်ကကျွန်တော်တေကကိုကျွန်တော်တို့ကဘယ်လိုခေါ်မလဲတေကကိုအခုဆိုရင်လေယာဆိုင်ပြိုးစိတ်ကမထွန်းဆက်နဲ့ကျွန်တော်တို့မောင်းတာရှိပါတယ်နောက်ကျွန်တော်တို့နွားနဲ့မောင်းတာရှိပါတယ်ထွန်းဆက်နဲ့မောင်းရင်ကျွန်တော်တေကကို3000ရှိပါတယ်နော်နွားနဲ့ကလည်းကျွန်တော်တို့နွားနဲ့ဆိုရင်ကျွန်တော်တို့ကတေကကို4000တော့ကျွန်တော်တို့ကြတယ်တေကကိုအဲ့တော့ကျွန်တော်တို့ကဒီရာဒီကျွန်တော်တို့ကဒီတပြန်နဲ့ထိုးလို့မရပါဘူးခင်ဗျာ3ပြန်မောင်းမှရပါတယ်3ပြန်ဆိုရင်ကျွန်တော်တေကကိုကျွန်တော်ကဘယ်လိုပဲဖြစ်ဖြစ်3000-2000လောက်မှာကျွန်တော်တို့ထက်ရှင်းကပေါ့ထက်ရှင်းကကုန်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီမျိုးကလည်းအခုဆိုရင်ကျွန်တော်တို့ကတထုပ်ခွဲဆိုတော့ဟိုတေကကို3000ကျော်ကျသွားပြီဗျာသတိရကြပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီမှာစိုက်မယ်ဆိုရင်နွားရှင်းနဲ့ကျွန်တော်တို့ထိချောင်းပေးရပါတယ်မျိုးစီချရပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့အောက်ကမြေစီခံရပါတယ်နောက်တစ်ခါနေစာလုံသမားပေါ့လေအဲ့ဒါလည်းကျွန်တော်တို့ခေါ်ရတယ်ခေါ်ရတဲ့အတွက်ကြောင့်ကျွန်တော်တို့ကဗျာမြောက်တေကကိုကျွန်တော်တို့ကဟိုဘလောက်ကျမယ်9000လောက်တော့ကျွန်တော်ကျလိမ့်မယ်ဘာလို့မျိုးစီဖို့ထွန်းရက်ကစိုက်ပြီးအကုန်လုံးပေါ့နော်ဒါတော့ကျွန်တော်ရာသီမှန်ရင်ပေါ့လေရာသီမှန်လို့များမိုးများမရွာပဲနဲ့လည်းခေါ်ရမယ်ဆိုရင်ကျွန်တော်ရေထပ်တင်ရမယ်အဲ့အတွက်တွေတော့ကျွန်တော်ဈေးကပုံများမယ်အခုလက်ရှိတိုင်းလေးဆိုတော့မဆိုးပါဘူးတေကကိုကျွန်တော်တို့ကကုန်ကြစိတ်က9000တော့ရှိပါတယ်9000ဆိုတော့ကျွန်တော်တို့ကဒီဟာကိုစိုက်ပြီးတော့ပြိုးပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ရောင်းချလိုက်လို့ပေါ့နော်ထွက်လာတဲ့ချိန်ကြရင်ကျွန်တော်တို့ကမနစ်ကတော့ရေကင်းနစ်က1800ဒီနစ်ဆိုရင်တော့ကျွန်တော်တို့2000ခွဲလောက်ထိကျွန်တော်မှတ်ပါတယ်ဈေးကအဲ့လိုလေးများဖြစ်ရင်တော့ဟိုကျွန်တော်တို့ဘာလို့ဆိုအမျက်ကတေကကိုကျွန်တော်တို့အနည်းဆုံးပေါ့လေ5သိန်းလောက်တော့ကျွန်တော်တို့ညှက်နိုင်ပါတယ်အဲ့တော့ဟိုယာစီအတွက်နည်းနည်းများခက်ခဲဖြစ်လာရင်တော့အကြံနည်းနည်းနေသွားမှာပဲရှိပါတယ်မဟုတ်ဆိုရင်တော့ညှက်ပါတယ်အဲ့ဒီတေက5သိန်းလောက်တော့ညှက်ပါတယ်အဲ့တော့ကျွန်တော်လည်းအားကြောင့်ပါလေဒီနေ့ပေါ့အဲဈေးကောင်းလေးများရရှိအောင်တော့ကျွန်တော်ညွှန်လင်းပါတယ်ခင်ဗျာတောင်သူဦးတန်းလွန်ဟာဆိုရင်ပြောင်းအပြင်ဝါ2ဧကခွဲကိုလည်းစိုက်ပျိုးထားကြောင်းသိရပါတယ်ဒီသတင်းကိုတော့ဇေယျသီရိမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်